မမေ့ခြင်းများခမယာခရစ်တော် online ဒေသနာစီစဉ်ကမင်္ဂလာပါလူရှိခရစ်တော်နှမရောမျက်နိုင်နှုတ်ခွန်ဆတားပါတယ်ဒီကနေ့တော့အောင်မြင်တော်သူဖြစ်လို့လင်းဆိုတဲ့ကောင်းစတဲ့ဝေမျှတော့မှာဖြစ်ပါတယ်ဆလံချံခန်းတစ်စာပတ်တေမတော့မှာမတရားတော်သူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့၏လမ်းတွေမရမနေမထင်မဲ့မြင်ပြုတော်သူတို့၏အစီဝင်း၌မထိုင်ထာဝရဖျက်တရားတော်၌မှွေလျော်၏တရားတော်ကိုနင့်ညမပြတ်ဆင်ခြင်အောင်မြင်တော်သူသည် မင်းလာရှိအကြောင်းပေါကထိုးသူဒီမြေနာမှာ site လျမိမေအချိန်တန်မှာအသေးကိုတီး၍အွယ်မညွန်းတတ်တော့အပင်နဲ့တွေ့ပြုတ်လေသည်။ညတော့နိုင်အောင်လိန်တည်းလို့တွေ့ရတယ်။အတိပဲကတော့ဖရះစကင်မနှစ်တက်တဲ့အရာများကိုတည်ုံလေတည်လို့မပြီးသေးဘူးတဲ့။တည်တဲ့တိုင်အမှန်တကယ်ပယ်ရှောင်းရမယ်။သူနဲ့သူဖရះစကင်နှစ်တက်တဲ့အရာများကိုလည်းတည်ုံလေတည်လို့မပြီးသေးဘူး။ တည်တဲ့အတိုင်းအမှန်တကယ်နာခံလက်လျှောက်တယ်။အဲဒါလိုကြင်ကြံအားထုတ်ရတာကိုလေ။ဝန်သာပီတိဖြစ်ပြီးတော့မှပျော်ရှင်နော်ပျော်ပျော်ရွှင်ရွှင်ဖြစ်ရမှဖြစ်တဲ့ပြင်ထိုတရားတွေကိုအမြဲတမ်းစင်ကြင်အောင်မေ့နေရမယ်။ဒါဆိုရင်မင်္ဂလာရှိသောသူဖြစ်မယ်။ဘယ်လိုစုံစားနှောက်ရခြင်းဘယ်လိုအခက်အခဲပြဿနာပဲရှိရှိဘယ်သူကမှတားဆီးလို့မရနိုင်ဘူး။ ဘာဘယ်လုလို့အောင်မြင်တဲ့သူဖြစ်မယ်လို့ပြောနေခြင်းဖြစ်ပါတယ်။ဆိုတော့ဒီမှာตรีပြုရမယ်အချက်ရှိပါတယ်။အဲဒါကတော့နှုတ်ကပတော်ကအရင်လာပြီးထူနှုတ်ကပတော်ကိုယုံကြည်ခြင်းနဲ့အကျင်ချင်းချင်းကဒုတိယဖြစ်တယ်။ပြီးမှထူတရားကိုဝန်တာပီတိစိတ်လင်များနဲ့ဆင့်ကျင်အောင်မြင်ခြင်းကတတိယဖြစ်တယ်။ပြီးမှမင်္ဂလာရှိသောသူဖြစ်ပြီးတော့မှဘာဘယ်လုလို့အောင်မြင်မယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ တိချာပါဖရះပေးတဲ့အောင်မြင်ခြင်းကမင်္ဂလာရှိလို့အောင်မြင်တာဖြစ်ပါတယ်အောင်မြင်လို့မင်္ဂလာရှိတာမျိုးမဟုတ်ပါဘူးလောကီတရားနဲ့မတူပါဘူးပဇန်ချန္တာလို့မင်္ဂလာရှိတာမျိုးမဟုတ်ဘူးအောင်မြင်ကြော့ကြလို့မင်္ဂလာရှိတာမျိုးမဟုတ်ဘူးမင်္ဂလာရှိသောသူဖြစ်လို့ကိုချမ်းသာခြင်းနဲ့အောင်မြင်ခြင်းကနောက်ကလိုက်လာတာမျိုးဖြစ်ပါတယ်တညလုံးငါဖမ်းပင်မဲ့တကောင်းမှမရလို့အိမ်ပြန်ဖို့အတွက် မာငါဖမ်းပိုက်ကွန်ကိုဆေးကြောနေတဲ့ပေတရုစီကိုတနေ့တော့ယေရှုရောက်လာတယ်။ယေရှုကလေပေါ်မှာတရားဟောတယ်။သူကိုလေပေါ်မှာလက်ခံပြီးတရားနာတဲ့ပေတရုကိုယေရှုကရေနဲ့ရအရရတ်တို့ရွှေ့အောင်လို့ပိုက်ကွန်ကိုချရငါးကိုအုပ်ဆန်းလို့လို့ပြောတယ်။ပေတရုခမညာနော်အမရှိဘူးဆိုတော့ကိုတီတီချင်းနေ တကောင်တည်းရှစ်ဦးတော့ရင်နဲ့တဲ့အတွက်ပိုက်ကွန်ပိုက်ကွန်ပြစ်ပြီးတော့ငါ့ကိုအုပ်လောက်ကတော့မမြင်နိုင်ဘူးဆိုတာကိုလည်းတည်တည်ကြည့်နေအသေးပဲမရှိဘူးလို့ထင်ရတဲ့ယေရှုရဲ့ဇကားတော့ကိုနားထောင်ပြီးပိုက်ကွန်ချလိုက်တာရှင်နစ်အပြစ်ငါဖတ်မိတယ်ဆိုတာတွေ့ရပါတယ်။လုကာခန်းကားကိုကြည်ပါ။ဒါကြောင့်ဓမ္မမေဆွေကိုညှော်လင့်တဲ့အတန်းဖြစ်မလာလို့စိတ်ပြပြနဲ့ MPN photo ပြင်နေရတဲ့ပေသူဟာဒီကနေ့မိတ်ဆွေဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီလိုဖြစ်တယ်မှာရင်တော့ပေသူစီကိုယေရှုကြွလာလာလို့ပေါ့ကြွလာတယ်လို့မျိုးပါပဲเนาะဒီနှုတ်ကပ္ပတရားတော်အပြင်ယေရှုကငါသားငါသမီးမင်းအနာမှာငါရှိနေရကြာလာပြီလို့ပြောနေတယ်ဆိုတာเนาะနားလည်ပါလို့ကျွန်တော်သတိပေးချင်ပါတယ် ဒါကြောင့်ပေတရုကယေရှုဖုရားကိုလက်ခံပြီးတော့မှစကားတော်ကိုနားထောင်သူလိုပဲတင်လဲသခင်ယေရှုကိုလက်ခံပြီးစကားတော်ကိုနားထောင်ဖို့အဆုံးဖြတ်ချခဲ့ပါလက်တွေလှုပ်ဆောင်ပါဒါဆိုရင်တင်ဟာပေတရုလိုပဲဖရားသခင်တကောနမိတ်လက်ခဏနာကိုမြင်တွေ့ရပြီးတော့မှမျော်လင့်နေတဲ့ပုံပြီးတော့မှရရှိပိုင်ဆိုင်ရတဲ့သူဖြစ်လာနိုင်မယ်လို့ကျွန်တော်ခွန်အားပေးတွန်းလာပါတယ်ဒီမှာသတိပြုရမယ်တော့ချက်လေးရှိပါတယ်အဲ့ဒါ ကာရောပေတရုဟာယေရှုကိုလက်ခံပြီစကားတော်ကို၅000ဆင်ခြင်းအောင်မြင်နေတဲ့မိင်္ဂလာရှိနေတဲ့အချိန်မှာငါးမရှိတဲ့နေရာမှာငါးဖမ်းมาဆိုတဲ့အတိတ်ပဲမရှိဘူးလို့ထင်ရတဲ့နှုတ်ကပတော်ကိုဆက်ပြီးကြားရတဲ့အတိုင်းနှုတ်တစင်တက်ပြီးတော့ငါးကန်လိုက်တဲ့အခါမှာဖျားသခင်ရဲ့တကိုးနမဲ့လက္ခဏာကိုမြင်တွေ့ရခြင်းဖြစ်တဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ် ယောရှုရဲ့အချိန်မှာယေရီကောမြို့ကြီ ग, းလေဒီနည်းတိုင်းပဲပြုလဲခဲ့ခြင်းဖြစ်ပါတယ်ယောရှုမဆာခံတစ္စာပတ်ရှစ်နဲ့အခမ်း၆ကိုကြည့်ပါဒါကြောင့်ဓမ္မမင်းရှိဒီခေတ်ဒီနှုတ်ကပတရားတော်ကိုကြားတဲ့အချိန်ကစပြီးသင်ကြားတရားတဲ့နှုတ်ကပတရားတော်အတိုင်းနာခံလိုက်ဆက်ဖို့ရှောက်ဖို့တို့သုံးပြစ်ချက်ချပါ နုတ်ကပတရကိုဝန်တာပီတိစိတ်လေးများ ਨੇ အမြန်ဆင့်ချင်အောင်မိပါဒါဆိုရင်မင်္ဂလာရှိတော်သူဖြစ်မယ်မချပါဘူးညုံလင့်ကြာချောင်းမရှိတယ်အတိတ်ပဲမရှိဘူးလို့ထင်ရတဲ့နှုတ်ကပတော်တင်းစစ်ကိုချက်ပြီးရှောက်လာပါလိမ့်မယ်ဟေးအတိတ်ပဲမရှိဘူးလို့ထင်ရပြင်မယ်တင်းအတွက်ဖရဲတကဲစကားတော့ဖြစ်တဲ့တွေ့ယောရှုကဲသူပေသူ့ကဲသူလက်တွေ့လှုပ်ဆောင်ချစ်လိုက်ပါ 他说：“哦，这口拿我来看呐，姐姐，面对哪里面？等下偏，偏要来看，碰到陈小哪里面？明来写笔，哦，敖明大都撇哪里面？他讲怎么没说？等下敖明大都撇出来说呢？对，偏要跟门内对着一样面过，别想嘛！你偏要跟内对着一样过，接嘛懂？” ထူတရားမှာໝွက်ເລียวပါເລထူတရားများကိုອເມນຣສင်ຊင်ອ້ອມມິပါດາຊື່ງເມງລາຊີໂຕໂຕຜິດເມ.ບົວມາເ בל ໍອຂັກແຄແບຊິຊິວ່າແ בל ຸລຸອ້ອມມຽນໂຕໂຕຜິດລະເລີຍ.ທູໂຕປິໂຕຈະပါເຊລຸສុតອງກອງຈີເປັນໃນເດກຊ່ວຍပါແຫຼະ.ອະລົງກໍພະຍາທະແຄນສິດເລປົດສອງກອງຈີໄປပါເຊ.ອາເມນ.